ကိုဒုက္ခပေးတဲ့သူတွေကြုံပြီးဆိုရင်အဲ့ဒီလိုဒေါသနဲ့ဘယ်တော့မှပြန်စုမတောင်းနဲ့ပြန်စုတောင်းရင်အဲ့ဒီမျက်နာတွေပြန်မြင်ရလိမ့်မယ်မမြင်ချင်တာတွေပြန်မြင်ရမှာမတွေးချင်တာတွေပြန်တွေးရမှာဖရာအလောင်းလိုသာလှုပ်ဘယ်လိုလှုပ်ဖရာလောင်းကတော့မုန်းသူကိုချစ်တယ်ပါတယ်လေရုပ်မာသူကိုကူညီတယ်အဲ့ဒါပါရမီပြည့်တာပဲတို့ဘုရားလောင်းဟိုမှာလေးမြောင်မင်းဖြစ်တုန်းကဟိုမှာဒေဝဒတ်အလောင်းပုံနာယုတ်ပုံနာကြီးအသက်ကြီးနေပါပြီတော်ထဲမှာလေအဲ့ဒီမှာနွားပြောက်ချရင်ရေရွံ့ပြက်ကြီးတဲ့ပြုတ်ကြအာခဲပါနဲ့အော်9ရက်ရှိမစားရမတော့ရအဘုရားလောင်းကကြားပြီအဲ့ကြောက်တွေကနေကဲတာကြောက်တုံးကြီးတွေကြောမှာချီးပြီးသူအစမ်းလေးကျင့်ပြီးတော့ခုံနိုင်အောင်ကဲနောက်ဆုံးကဲထုတ်လို့ရတော်တော်လေးကိုကဲရတယ်တော်တော်လေးပန်းသွားတာနဲ့အဲ့ဒီဘုံနာရဲ့ဥကောင်းပေါ်မှာငါမောလို့ပန်းလုံးတော့တရေလောက်အိပ်ပြရဆိုအိတ်တာအဲ့ဒီမှာဘုံနာယုတ်ကငါအိမ်ပြန်ရင်နဲ့မြောက်သားစားရအောင်ဆိုပြီးသူ့ကဲတဲ့ကျေးဇူးရှင်ကိုကူညီတဲ့ဖတ်တို့ဘုရားလောင်းမြောက်မင်းကိုအဲ့ဒီမှာကြောက်တုံးနဲ့ခေါင်းထုတတ်တယ်ကြားဘူးတယ်မို့လားမိတ္တဒုဗ္ဗီတဲ့မိတ်ဆွေယုတ်နော်မိတ်ဆွေပြင်မာတဲ့ပုံနာဆိုပြီးဇတ်တော်မှာရှိအဲ့ဒါတို့ဘုရားလောင်းကအဲ့ဒီမှာဥကောင်းကွဲပြီးသွေးတွေဖြာကြပြီးတစ်မမော်ပြည့်တဲ့ပြီးတော့ရက်ဆက်လိုက်တာတဲ့ငါကျေးဇူးကိုမထောက်သင်ကိုငါကြောက်ထဲကကယ်လာတာတို့ဘုရားလောင်းကအဲ့ဒီမှာနာလဲနာသွေးတွေကြပြီးတော့ဘာလို့တုံးဆိုတော့ तू လမ်းမပြဘူးဆိုရင်တဲ့ဒီပုံနာကြီးအိမ်ပြန်ရောက်မှာမဟုတ်ဘူးဒုက္ခတွေရောက်လိမ့်မယ်ဆိုပြီးမဟုတ်ဆိုကြီးပုံနာကြီးတဲ့သင်နဲ့ငါအတူတော်မသွားနိုင်ဘူးငါသွေးစက်တီသာကြည့်ပြီးတော့နောက်ကလိုက်ခဲ့ပြီးတော့လူတို့သွားရလမ်းကိုငါပြမယ်သင်ကိုငါလမ်းညွန်အောင်မယ်ဆိုပြီးတစ်ပင်ဘဝတကိုင်းနဲ့တကိုင်းကူးပြီးတော့လူတွေသွားတဲ့လမ်းမှန်ကိုလိုက်ပြတယ်အဲ့ဒီလမ်းလေးရောက်တော့အဲ့ဒီလမ်းကသာသွားပြီးတော့တဲ့သင်အိမ်ရောက်လိမ့်မယ်ဆိုပြီးတော့ပြိဿကြီးကိုရုံမာတဲ့သူပြန်ကူညီတယ်မလားရုံမာတဲ့သူကတော့ရုံမာတဲ့လမ်းသွားတာပဲဘုရားလောင်းမြင်တဲ့မျက်စိတစ်စုံနဲ့